ားစုမှာတော့ဦးစားပေးခံရတာတော့ဟုတ်တယ်။ဥမာမွေးနေ့ဟာတခါလေးပြောလိုက်မလားဒီမွေးနေ့သူခံစားချက်အဆင်မနေတော့ဘူးလောမှာလို့ပါမွေးနေ့ကပုံမှန်လေးအများနဲ့မလောက်ထိကိုရီးယားကနေဖက်နှက်မှာမရတာအိမ်နဲ့ဝမ်းဆက်မနေ့မအိမ်နဲ့အဲ့လိုပါဒီနေ့ဆိုရင်အိမ်ဆောက်ထားတယ်တအားကြီးတို့တော့လည်းကိုတိုင်ပတ်နေရဒါပေမဲ့ခလေးမွေးနေ့တော့ပင်းနေကြလေအများနဲ့အဲ့လိုဆိုဒီနေ့ကျတော့လေဝမ်းဆက်ပတ်ဆိုင်အသားလေးနဲ့ကျော်ပေါ်ရင်ဘက်ဘက်အနောက်ဟွာလေးနဲ့သူကြိုက်တဲ့ဟာမျိုးလေတခုတ်တရရဲ့သွားဝယ်ပြီးတော့တခုတ်ကလည်းပြီးတော့ဖွက်ထားတယ်မသူ surprise ဟုတ်ကြတော့ဘာမှမလာဘူးနှစ်တိုင်းဘာမှမလာနီးနှစ်သွားပါပြောလဲမမကမီးပေးပါတဲ့အကျွေးတဲ့အခုကြီးပေးမယ်သွားဝင်းနေရကြော်တာတလားကြော်အခုကြီးမရဆိုလိုတာကလည်းတော့ဦးစားပေးခံရတာတော့အမှန်ကန်ပဲကိုကမောင်နှမတွေအားလုံးနဲ့မှငွေဆုံးက main ကလေးလည်းဖြစ်တယ်ကိုညီမလေးလည်းဖြစ်တဲ့အခါကျတော့ဟိုတော့ပုံပြီးတော့ဦးစားပေးတယ်ကျန်တဲ့ယောက်ျားလေးနှစ်ယောက်ဆိုအဲ့လောက်စိတ်ထဲမှာဟိုမွေးနေ့ပါကြတော့ surprise ခါလေးမလုပ်ဘူးမဟုတ်ပေးလိုက်တာမျိုးပဲတဟုတ်တရားနဲ့မဝယ်ပေးဖြစ်ဘူးတွားကြခလေး main ကလေးလည်းဖြစ်တယ်နောက်ဟိုအဲ့လိုပေါ့ကိုကလည်းချစ်တယ်ပေါ့ငယ်ဆုံးအကုန်လုံးချစ်ပါတယ်ဒါပေမဲ့ तू ကပုံပြီးတော့ဟို main ကလေးချစ်လည်းပဲအေးပေါ့ချွဲလဲချွဲပါကြတော့ तू ကပုံဦးစားပေးတယ်အဲ့တော့ तू ဆိုရင်အများရန်ကားဆိုလဲအဲ့လိုပဲနော်တခါလည်းပြောမှန်ကရင်ဖွင့်မှာနော်စာမွေးပြည်တယ်စာမွေးပြည်တယ်တက်တော့ဗောနော်ဟိုယူနီဘောအမပြန်ဖြည့်တယ်ပြီးခဲ့တဲ့နေ့ကပြန်ဖြည့်တော့အမကဆိုတော့လေမော်လီတော့အဲ့တော့ဝင်လာပြီးတော့မဟုတ်သေးဘူးသူကသာသူဝင်လာပြီးဒါပေမဲ့လူမသိသေးဘူးဗောနော်အမညီမအနေနဲ့အဲ့ဒါသူကတာပါအမတကုံလေအမမှာတက်စီနဲ့သွားပြီသူအမကားပေးရတယ်အော်အဲ့လိုမျိုးဦးစားပေးသူကသူကအမင်းနဲ့ကားနဲ့သွားတယ်အမပြောတာအမေပါလေကွာတက်စီနဲ့သွားရင်တော့အမေပါလေအမတယောက်နဲ့သွားအမကိုတက်စီနဲ့လွတ်တယ်အမေကရှင်းတယ်တက်စီနဲ့သွားလိုက်တယ်သူ့ကိုကားနဲ့အကျုပ်အာလွတ်တယ်အမအဲ့မှာတက်စီနဲ့ပြန်သွားဖို့ဖြေလိုက်ရတယ်တစ်ရက်လားနှစ်ရက်လားပဲကားအပြန်လေးပဲလာချူမိတာထိုင်ဆောင်ရတယ်9နာရီလောက်ကြာအဲ့လိုမျိုးဆိုလိုတာဦးစားပေးတာတော့ဟုတ်တယ်မမလည်းဦးစားပေးတယ်လို့မိသားစုကလည်းသူ့ဦးစားပေးတယ်အခုဒီအလုပ်တွေလုပ်တော့လဲပုံပြီးတော့ဦးစားပေးဖြစ်တယ်ကားဆိုလည်းအဲ့လိုပဲတဲ့မှလုနေရတာပေါ့နော်ဒါပေမဲ့ तू ကအရင်ကြည့်တော့သူ့ဦးစားပေးပေါ့အဲ့လိုမျိုးကတော့ရှိတယ်အမလို့မိသားစုမှာသူ့တော့ဦးစားပေးတယ်ဘောဟုတ်တယ်အခုဒါအဲ့တော့မှန်မထင်နဲ့အဲ့တော့မှန်တော့မှန်ထုတ်တာအော်လက်ခံလိုက်ခါလီတော့မှန်ဘောနော်လက်ခံလိုက်ဒါပေမဲ့ဒါအဲ့ဒါကြတော့ဟုတ်တယ်ဟိုငယ်သေးတော့လေကြောင်းသွားတာဆိုတော့အမကကြတော့ဒါအဲ့ကြောင်ပြောလေတကြီးတာအကြီးတာမကောင်းဘူးမင်းပြောဘယ်ရောက်ဆုံးငယ်ရင်ကောင်းမယ်လို့သူဟာတကြီးနေပြီဆိုတော့မကြောဒါတော့ကိုက်ကြောင်နဲ့တိတင်းတလို့တိနေပြီရင်ကျက်နေဆိုတော့တပိသွားလိုက်ဆိုတော့ကြောင်တက်တာသွားလိုက်တဆင်းနေပြီကြတော့မရရင်အုံးမကွာငယ်ဆုံးလေးဆိုတော့ဒါတခုဖြစ်သွားမှဆိုလို့ငယ်အုံးကဒီကိုယ်တိုင်လိုက်ပို့ဘာများအဲ့ဒါကိုခံစားချက်ဖြစ်နေတာအဲ့ပြောအကြီးတရာခံစားချက်များတယ်ပြင်အငင်းတန်တယ်သူတို့အမှန်ပဲဆိုတော့အခုဒါအမှန်ပဲတဲ့လား